မင်္ဂလာပါအခုဗီဒီယိုဖိုင်လေးကတော့206ကနေ210ဒီဆက်ပြီးတော့သင်ပေးမှာဖြစ်ပါတယ်ခုနဗီဒီယိုဖိုင်လေးကရိုင်းမလို့ကိုဝါနေရနဲ့ငါးတော့နေဖြစ်ချလိုက်တာပေါ့နော်ကဲ206အခုသင်မယ့်ခန်းကြီးကဝေးတာဝေးတာကဲဟုတ်ပြီဝေးတဲ့ခရီးကိုမြေကြီးပေါ်ကသွားမယ်လေပေါ်ကမသွားဘူးနော်မြေကြီးပေါ်ကသွားမယ်ဝေးတဲ့ခရီးကိုဖေးရသွားမှလေမြေကြီးပေါ်ကသွားမယ်ဝေးတဲ့ခရီးကိုမြေကြီးပေါ်ကသွားမယ်ပါဇက်ကနေစကားလေးတွေပြောပြောနေသွားဝေးတဲ့ခီးကိုမြေကြီးပေါ်သွားမယ်။ဗဇက်ကနေစကားလေးတွေပြောပြောနေသွားမယ်။ဘသူတွေကလေလူတွေကသွားတယ်။နှစ်ယောက်ပေါ့။နှစ်ချက်လေးမေးခဲ့မှာစို့လို့။နီးတယ်ဝေးတယ်ဆိုရင်လမ်းနဲ့ပတ်သက်တာမလို့လမ်းစိတ်ပိုင်းထည့်လိုက်မယ်။ဝေးတာ။ဝေးတဲ့ခီးကိုမြေကြီးပေါ်ကနေသွားမယ်။လေပေါ်ကမသွားဘူးမြေကြီးပေါ်ကပဲသွား။စကားလေးတွေပြောပြောနေသွားမယ်။ဗဇက်လူတွေကသွားတာ။နှစ်ယောက်လောက်ပေါ့စကားတပြောပြောဆိုလူနှစ်ယောက်ဝေးရနေတယ်ဆိုရင်လမ်းနဲ့ပတ်သက်လို့လမ်းထည့်လိုက်တူအိုးကြီးဝေးတော့သူများနဲ့ပေါင်းရင်အန်း209လုံးမြောက်ခန်းကြီးကပါလေခီးခီးခီးတစ်ခုထွက်ဖို့နီလန်းမျိုးစုံနဲ့သွားလို့ရတယ်ရထားနဲ့သွားမလားကားနဲ့သွားမလားလေရင်နဲ့သွားမလားဘတ်စကားသွားမလားခြေလင်းသွားမလားစပိန်နဲ့သွားမလားစိုက်ကင်နဲ့သွားမလားစသဖြင့်ခရီးတစ်ခုဆိုတာနီလန်းမျိုးစုံနဲ့သွားလို့ရတယ်။အဲဒါကြောင့်အရှေ့ဖိုင်မှာတင်လိုက်တဲ့နီလန်းခန်းကြီးထည့်လိုက်တယ်။ခရီးတစ်ခုဆိုတာနီလန်းမျိုးစုံနဲ့သွားလို့ရတယ်လူပုပ်ကိုတွေကခရီးလို့ကြားလိုက်တာနဲ့ခရီးဆိုတာဝေးတာမလို့ဝေးတဲ့ခန်းကြီးရဲ့အောက်ပိုင်းခန်းကြီးအစိပ်ပိုင်းလေးပါတယ်။ခရီးဆိုတာဝေးတာမလို့ဝေးတဲ့ခန်းကြီးရဲ့အောင်နာလေးပါသွားတယ်ဒီနာလေးပါသွားတယ်။ခရီးတာပြီတာပြီသူများနဲ့ပေါင်းရင်လျော့ဒိုးရီတည်းရဲ့လျော့ခိုးလျော့ကိုကဒီခန်းကြီးရလာတာခရီးကိုဒိုးရီဘလို့သွားလို့ရလဲနီလန်းမျိုးစုံနဲ့သွားလို့ရတယ်ဟုတ်တယ်နော်ခရီးလို့ကြားတာနဲ့ခရီးဆိုတဲ့စကားတခွနောက်မှာဝေးတယ်ဆိုတဲ့သဘောလေးပါတာမလို့ဝေးတဲ့ခန်းကြီးရဲ့အောက်ပိုင်းလေးပေါင်းလိုက်တယ်လို့မြင်မယ်တာပြီလျော့ရှစ်လုံးမြောက်တင်ပြီး208လုံးမြောက်တင်ပြီးခြင်းနဲ့ခန်းကြီးကတိတယ်နှစ်ချက်နှစ်ယောက်နှစ်လူဆွဲတော့လူနှစ်ယောက်ဒီနားလေးတော့ထဲမပြောပါဘူးနှစ်ချက်နဲ့လူဆိုတော့လူနှစ်ယောက်စကားပြောနေကြတာတိလို့ပေါ့စကားမပြောရင်ပဲစကားမပြောရင်မတိလို့လေတိလို့စကားပြောတာပေါ့အမှန်တော့ DSA ဘိုင်းက၄ ၄များ၄ရေမြားမြားဒါပေမဲ့တိုက်ရှိရမြားဆိုတာတက်အဲ့မှာပါတယ်နှစ်ချက်နဲ့လူနှစ်ယောက်ခွဲပြောလိုက်တာနှစ်ယောက်သားနှစ်ယောက်လူနှစ်ယောက်စကားပြောနေကြတာသူတို့နှစ်ယောက်တိလို့ပေါ့ရှီရီမတ်သူများနဲ့ပေါင်းရင်ချီမြားလို့မပြောပဲခွဲပြောလိုက်တာနှစ်ယောက်သားလူနှစ်ယောက်စကားတွေပြောနေကြတာတိလို့လို့မှတ်မယ်နှစ်ယောက်ကိုလုံးမြောက်တင်ပေးခြင်းတာမိသားစုခဇိုးခုရဲ့ဇိုးခုမိသားစုဆိုတာလူပုပ်ကိုဒီကန်းကြီးကခတ်တနီလန်းလည်းဟုတ်တယ်ပုပ်ကိုလည်းဟုတ်တယ်ဒီမှာလေအရှိတ်တဲ့ဖိုင်လေးမှာပါတယ်မိသားစုဆိုတာလူပုပ်ကိုတွေဘယ်လိုလူပုပ်ကိုတွေလဲဆိုတော့တယောက်ကြောင့်တယောက်တည်တဲ့လူပုပ်ကိုတွေဘာလို့တည်ရလို့ပြောလဲဆိုတော့တည်တဲ့ခန်းကြီးလေးနဲ့စင်လို့အမှန်တော့မြားတရှိကစာဗီဒီယိုဖိုင်စပြီး day 1နေ့ကပြောတယ်မှတ်နီးမရဂျပန်ဆန်ဆန်ကြီးတင်မအစဉ်ပြေမဲ့ဆိုလာမကြည့်ပါနဲ့ပြောပြီးတာကိုယ့်ရဲ့မှတ်နီးကိုယ့်ပုံစံနဲ့ပဲကိုသွားတာမလို့ဥပမာကျောင်းသားတို့ဒီခရီးခန်းကြီးနဲ့မိသားစုခန်းကြီးနဲ့ရောနိုင်တယ်ခရီးဆိုတာနီလန်းမျိုးစုံနဲ့သွားလို့ရတယ်ခရီးလို့ကြတာနဲ့ဝေးတယ်ဘာလို့လဲဆိုတော့ဝေးတဲ့ခန်းကြီးလေးရဲ့အောက်ပိုင်းလေးနဲ့ဆင်လို့မိသားစုဆိုတာလူပုပ်ကိုဒီကန်းကြီးကပုပ်ကိုလည်းရတယ်နီလန်းလည်းရတယ်ခရီးကြတော့နီလန်းအနေနဲ့ပြောတယ်ခါဇိုးခုမိသားစုကြတော့လူပုပ်ကိုလူပုပ်ကိုတော့မှဘလို့လူပုပ်ကိုလေတယောက်ချောင်းတယောက်တည်ရဲ့လူပုပ်ကိုတည်တယ်ဆိုတဲ့ခန်းကြီးလေးရဲ့တဝက်နဲ့တူလို့ဝေးတယ်ဆိုတဲ့ခန်းကြီးလေးရဲ့အောက်ပိုင်းလေးနဲ့တူတယ်ခရီးကြအဲ့လိုလေးယူပြောလိုက်တယ်အဲ့ဒါကြောင့်အစဉ်ကြီးမှမှတ်ပါဂျပန်ဆန်ဆန်မရဘူးဂျပန်လိုတယောက်လိုပဲတိကျသိနေတယ်ဆိုရင်တော့ဗီဒီယိုဖိုင်နေမကြည့်ပါနဲ့နော်မိသားစုဆိုတာလူပုပ်ကိုတွေမလို့ခတ်တလူပုပ်ကိုထည့်လိုက်တယ်ဘလို့လူပုပ်ကိုလေတယောက်ချောင်းတယောက်တည်တဲ့လူပုပ်ကိုမိသားစုဆိုတာတည်တယ်ဆိုတဲ့ခန်းကြီးလေးနဲ့ဆင်လို့ဇုခု210မြောက်တင်ပေးချင်တာကလေဒီခန်းကြီးက M4 မှာအတွဲလိုက်ဘန်ဖြစ်နေပါတယ်ဘန်ဂင်ကိုဘန်တလုံးနဲ့တော့ငွေပေါ့နော်ရွှေငွေကြီးရဲ့ငွေငွေရောင်တို့ပါတော့ငွေဒါပေမဲ့ငွေကိုမမေးဘဲနဲ့ဘန်ကိုမေးတော့ထူးထူးခြားခြားတွဲလုံးနေနဲ့တင်ပေးလိုက်မယ်ဘန်လို့ကြားတာနဲ့
တို့တွေဒီရှိဖိုင်မှာတင်လိုက်တဲ့ပတ်စံကိုပြေးမြင်လိုက်ဘန်ဆိုမှတော့ပတ်စံရှိမယ်ဒီနောက်ကခန်းကြီးလေးကကောင်းတယ်ဆိုရဲခန်းကြီးလေးနဲ့ဆင်းတယ်အပေါ်မှာတစ်ချက်ပဲမပါတာပတ်စံနေရအတွက်ကောင်းတဲ့နေရာကိုဒါတော့ရတယ်ဘယ်နေရာလဲဘန်မော့ပတ်စံအတွက်ပတ်စံနေအတွက်ကောင်းတဲ့နေရာထားလို့ကောင်းတဲ့နေရာကိုသွားတယ်ဆိုရင်ဘယ်နေရာဖြစ်မလဲဂင်းကိုကဘန်မော့ဒါတစ်လုံးနဲ့ဆိုရင်ငွေငွေဆိုရွှေငွေကြွေးရဲ့ငွေတော့မန်းနီးဆိုတဲ့ငွေမဟုတ်ဘူးပတ်စံအတွက်ကောင်းမယ်လို့ထင်တဲ့နေရာကိုသွားတယ်ဘယ်နေရာလဲဆိုတော့ဂင်းကိုဘန်လို့မှတ်မယ်ဒါဆိုရင်2006ကနေ210ဂုဏဖိုင်နဲ့ပေါင်း201ကနေ210တိပြပါပြီ